ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်နယ်နက္ခမ်းမြို့သားမှရှိတဲ့ဇေလန်ရွာနဲ့ရတင်နာမစစ်ကောင်စီနဲ့တရနယ်လီအောက်ဂုံလ29ရက်မနက်ပိုင်းကစပြီးတနေကုန်တိုက်ပွဲပြင်းထန်နေရာညနေ4နာရီဝန်းကျင်ကစစ်လေယာဉ်နဲ့ပုံကျဲသွားတယ်လို့ဒေသခံတွေကပြောပါတယ်။လေယာဉ်တစ်စီးနဲ့ပုံလေးလုံးလာကျဲသွားတော့ဖြစ်ပြီးထိခိုက်မှုကအတည်ပြုလို့မရသေးဘူးလို့ဒေသခံတအူကပြောပါတယ်။မနေ့ကမနက်ပိုင်းကလေးကလယ်တိမ်မိန်တောင်ကျောင်းမှာတိုက်ပွဲပြင်းထန်နေရလို့ဆိုပါတယ်။မနက်7နာရီကလေးကပြစ်နေတာဖြစ်ပြီးပြစ်လိုက်နားလိုက်ပဲလို့ဒေသခံအမျိုးသမီးတအူကမနေ့ကအခြေအနေကိုပြောပြပါတယ်။တိုက်ပွဲပြင်းထန်နေရကြောင်းဒေသခံတွေဘေးလွတ်ရမူဆယ်နက်ခမ်းနဲ့ဇန်လက်ဘုံကြီးကျောင်းတွေပဲထွက်ပြေးရတယ်လို့သူကပြောပါတယ်။အောက်ဂလာ28ရက်နေ့ကလည်းတနေကုန်နီဘာတိုက်ပွဲပြင်းထန်နေပြီးလက်တိမ်မိန်တောင်ဘက်ကိုစစ်ကောင်စီကလက်နက်ကြီးအများအပြားပစ်ခတ်ရာဖျားကုန်းကဘုံကြီးကျောင်းနဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးကျောင်းဝန်းထဲကအဆောင်မီးလောင်ပျက်စီးခဲ့ပါတယ်။တရနယ်လေတမဟာတင်နယ်မြေဖြစ်တဲ့နန်းဦးခုံမုံရွာအနီးစစ်ကောင်စီတပ်မကိုကိုလောက်ခန့်ခလာရ412-423-900စစ်ကြောင်းနဲ့ရှောက်ော်လုံထံမြို့မ123ပြည်သူစစ်စစ်ကြောင်း9ကြောင်းနဲ့ထိုးစစ်ဆင်လာလို့အောက်ကလ28ရက်နေ့မနက်7နာရီခန့်ကလည်းညနေ9နာရီခန့်ထိတိုက်ပွဲပြင်းထန်ခဲ့လို့တရနယ်လေသတင်းနဲ့ပြန်ကြားရေးဌာနကထုတ်ပြန်ထားပါတယ်။